အတွင်းသတင်းတွေအရပပနဝက်ကဒီအလမယ်တွေကိုတော့ဝန်းနာတရဖို့ပေးဖို့အတွက်ရည်ရွယ်ထားတယ်။မင်္ဂလာပါပရိသတ်ကြီးအခုလက်ရှိမှာဆိုရင်တော့ Miss Grand International နဲ့ပြိုင်ပွဲကြီးကစတင်ကျင်းပနေပြီးလာမယ့်အောက်တိုဘာလ25ရက်နေ့မှာတော့ Final ပွဲကြီးကိုကျင်းပတော့မှာပဲဖြစ်ပါတယ်။Miss Grand International နဲ့2024ပြိုင်ပွဲကြီးဟာဆိုရင်တော့နိုင်ငံအသီးသီးကနိုင်ငံကိုစားပြုအလှမယ်ပေါင်း80ကျော်ဝင်ရောက်ရှင်ပြိုင်ခဲ့တာပဲဖြစ်ပါတယ်။ Miss Grand International ရဲ့ပိုင်ရှင်ကတော့ပပနဝက်နဲ့မမထရီစာတို့ဖြစ်ပြီးတော့သူတို့သဘောကျတဲ့အလှမယ်တွေကိုဝင်းနာတရဖူကြီးကိုပေးရတာပဲဖြစ်ပါတယ်။ Miss Grand International နဲ့ပြိုင်ပွဲကြီးရဲ့ဝင်းနာရွေးချယ်ပုံကတော့တခြားပြိုင်ပွဲတွေနဲ့မတူညီပဲကမ်ကာလာမှာသာ stat တွေကပေးတဲ့အမတ်တွေကိုတော့စူပေါင်းပြီးပပနဝတ်တို့ကြိုက်တဲ့အလမေကိုရွေးချယ်ပြီးတော့တရဖို့ကြီးကိုပေးရတာပဲဖြစ်ပါတယ်။ final ပွဲကြီးကိုတော့ရှိုးတက်တက်သာကျမာရာဖြစ်ပြီးဒိုင်းတူကြီးလည်းမရှိပါဘူးနော်။အခုနှစ်မှာဆိုရင်တော့မြန်မာကိုစားပြုအလမေဖြစ်နေအလမေသေးစုငင်ကဝင်ရောက်ရှင်ပြိုင်နေပြီးဝင်းနာတရဖို့ကြီးကိုရယူပေးနိုင်မယ်ဆိုပြီးတော့မြန်မာပြည်သက်တွေရဲ့တခဲနဲ့အားပေးခြင်းကိုလည်းခံရပဲဖြစ်ပါတယ်။အခုတခါမှာဆိုရင်တော့အတွင်းသတင်းတွေအရာပပနဝက်ကတော့ဒီအလမေတွေကိုဝင်းနာတရဖူကိုပြိမဲဆိုပြီးတော့ရည်ရွယ်ထားပဲဖြစ်ပါတယ်။နံပါတ်၁အင်ဒိုနီးရှား အလမေနိုဘာကတော့အမိုက်စားခဏကိုအကျိုးစားနဲ့အတူတူရှောက်လန်းတွေပေါ်မှာလည်းအမိုက်စားရှောက်ပြနိုင်ခဲ့တဲ့အလမေတအုပ်ပဲဖြစ်ပါတယ်။အင်ဒိုအလမေနိုဘာကတော့ MGI ရှီအောင်တရဖူကြီးကိုရရှိနိုင်မယ်လို့ပရိသတ်တွေရဲ့ထင်ကြေးပေးခန့်ရခြင်းကိုလည်းခံရပဲဖြစ်ပါတယ်။အင်ဒိုနီးရှားဟာဆိုရင်လည်းအရှိတောင်အာရှမှာတော့စီးပွားရေးတဟုန်တိုးတိုးတက်နေတဲ့နိုင်ငံဖြစ်တာကြောင့်မစ်ဆူပါနေရှင်နဲ့မစ်ကော့စမိုတို့ကတော့အင်ဒိုနီးရှားမှာအခုနှစ်မှာတော့စီးပွားရေးအရာတရဖူကိုပေးနေကြပဲဖြစ်ပါတယ်။အတွင်းသတင်းတွေအရာတော့ပပနဝက်ကအင်ဒိုအလမေကိုတရဖူပေးဖို့အတွက်80ရာခိုင်နှုန်းတေချာနေရပဲဖြစ်ပါတယ်။နံပါတ်2ဖိလစ်ပိုင်အလမေစီဂျိန်ဖိလစ်ပိုင်အလမေစီဂျေကတော့ Miss Universe Philippines 2023မှာဒုတိယရရှိခဲ့တဲ့အလမေတအုပ်လေးဖြစ်ပါတယ်။အမိုက်စားကိုခန္ဓာအမိုက်စားကဝတ်တင်နဲ့ပရိသတ်တွေကြားထဲမှာတော့ရေပန်းစားပါတယ်။ဖိလစ်ပိုင်နိုင်ငံနဲ့ပပနဝက်တို့ကတော့ရှင်းနှစ်တွေပါပြဿနာတွေများစွာဖြစ်ခဲ့တာကြောင့်ပပနဝက်ကဖိလစ်ပိုင်အလမေတွေကိုတော့ဘယ်တော့မှဝင်းနာတရဖို့မပေးခဲ့တာပဲဖြစ်ပါတယ်။အခုနှစ်တည်းမှာဆိုရင်တော့အရှိတောင်အာရှမှာကမ္ဘောဒီးယားနိုင်ငံနဲ့လည်းမေးပြတ်သွားခဲ့တာကြောင့်ပပနဝက်တယောက်ဖိလစ်ပိုင်အလမေကိုတော့ဝင်းနာပေးပြီးဖိလစ်ပိုင်တွေရဲ့အားပေးမှုကိုလည်းတဖန်ပြန်လေရယူမယ်ဆိုပြီးတော့သတင်းတွေထွက်ပေါ်နေရပဲဖြစ်ပါတယ်။အတွင်းသတင်းတွေအရတော့ပပနဝက်ကဖိလစ်ပိုင်အလမေကိုတရဖူပေးဖို့အတွက်900ခိုင်နှုန်းတေချာနေရပဲဖြစ်ပါတယ်။နံပါတ်3မြန်မာအလမေတဲဆုငိန်မြန်မာအလမေတဲဆုငိန်ကတော့ဖန်အင်အားရော beauty body brain business စတဲ့အချက်တွေနဲ့အဖက်ဘက်ကနေပြည်စုံနေတဲ့မိမငယ်လေးတယောက်ပဲဖြစ်ပါတယ်မြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေကြောင့်ရောအလမေတဲစုငိန်က session နဲ့မပြည့်သေးတာကြောင့်ရောပပနဝက်တယောက်အများကြီးစဉ်းစားနေရပဲဖြစ်ပါတယ်အတွင်းသတင်းတွေအရာပပနဝက်ကမြန်မာအလမေကိုတရဖူပေးဖို့အတွက်900ခိုင်နှုန်းတေချာနေရပဲဖြစ်ပါတယ်နံပါတ်၄အိန္ဒိယအလှမယ်ရွေးချယ်အိန္ဒိယအလှမယ်ရွေးချယ်ကတော့အမိုက်စားရုပ်ရည်နဲ့ဝင်းနာတရဖူကြီးကိုရရှိမယ်ဆိုပြီးတော့ရေပန်းစားနေတဲ့အလှမယ်တအုပ်ပဲဖြစ်ပါတယ်အိန္ဒိယအလှမယ်ရွေးချယ်ကတော့ချမ်းသာတဲ့အိန္ဒိယစီးပွားရေးလုပ်ငန်းရှင်တယောက်ကနေရှင်နယ်ဒရိုက်တာယူပြီးတော့ရွေးချယ်မွေးထုတ်ထားခဲ့တာကြောင့်ပပနဝက်တယောက်ဝင်းနာပေးဖို့တက်ကိုစဉ်းစားနေရပဲဖြစ်ပါတယ်ပပနဝက်ကတော့အိန္ဒိယဘောလီဝုဒ်တွေကလည်းစီးပွားရေးချက်တွေချပေမယ့်အိန္ဒိယအလှမယ်ရွေးချယ်ကတော့ပရိသတ်တွေအားပေးမှုနည်းနေခဲ့တာကြောင့်ပပနဝက်တယောက်စဉ်းစားစရာဖြစ်ခဲ့ပါတယ်။အတွင်သတင်းတွေအရတော့ပပနဝက်ကအိန္ဒိယအလှမယ်ကိုတရဖူပေးဖို့ရန်အတွက်300ခိုင်နှုန်းတေချာနေရပဲဖြစ်ပါတယ်။ပရိသတ်ကြီးကရော Miss Grand International နဲ့တရဖူကြီးကိုဘယ်နိုင်ငံကအလှမယ်ကအနိုင်ယူနိုင်မယ်လို့ထင်မြင်မိလဲဆိုတာကိုကွန်မန့်ကနေတစ်ဆင့်ပြောပြပေးသွားကြပါဦးနော်။ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့ပရိသတ်ရောက်စီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်။နောက်ထပ်လည်းစံဝင်စားစရာနမည်ကြီးဆက်ဒီနုပညာရှင်များအလှမယ်များရဲ့ပွဲခရက်အကြောင်းအရာများကိုသတင်းထုတ်သတင်းများအနေနဲ့ကျမတို့ရဲ့ channel ဒီကနေအချိန်နဲ့တပြေးညီအချိန်မမတ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်ကျမတို့ရဲ့ channel ဒီကို like ရန် share လေးလုပ်ပေးခဲ့ကြပါဦးနော်။တာယာချမ်းမြေ့တဲ့နေ့ရက်လေးတစ်နေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်။